အောင်မေမင်္ဂလာပါရှင်ဝိုင်းနမေရတော့တက်တက်ဝိုင်းမှာဝိုင်းဒီကားရဲ့မှာဂျင်းနေဖြစ်နေပါဝင်ထားပါရှင်ဒီပစ္စမမြတ်ပို့စာဇလန်တွေကဒီ character ဘောင်းစုံနဲ့ယတ္တမျိုးစုံပါဝင်ထားပါတယ်ပြီးတော့ဒီကားရဲ့မှာပို့စာလေးရှိရပါတော့ပရိသတ်တွေအကုန်လုံးဒီကားလေးကိုကြည့်ရခါမှာဒီပို့စာလေးကိုဖြေချာရင်းနဲ့ live ပါစီမြော်လို့ရမယ်စကားကောင်းလေးတစ်ခုပဲဖြစ်ပါတယ် character ကြတော့ဒီကားရဲ့မှာဂျင်းနေအဖြစ်ပေါ့နော်ပချီဆွဲကောင်မလေးတယောက်နေနဲ့ပါဝင်ထားပါတယ်။အမှုပညာချစ်တဲ့များသောအဖြစ်တော့ခိုင်းမှာပချီဆွဲနေတဲ့ကောင်မလေးတယောက်ဖြစ်ပါတယ်။ပထမဆုံးအနေနဲ့ဝိုင်ဇညွန်ဆိုင်ရကလေးကဇညွန်တတိချာဖတ်တယ်။အသေးစိတ်ကစားနားလည်အောင်လုပ်တယ်ပေါ့နော်။ဒီကိုင်းမှာကျတော့ဝိုင်ကာရက်တာဒီဂျင်းနီကာရက်တာအရင်ငိမ့်နေတော့ကြောင့်မို့လို့ဒီကိုလှောက်ရှားလို့ရရဲ့ဘောင်တွင်းမှာပဲကိုဘလောက်တန်ပိုအတချာနေမြင်မျိုးဘယ်လိုလုပ်ခံမလဲဆိုတာပြင်ဆင်နေပြီးတော့ဒီကိုမရောက်ခင်ပါလေဒီဆရာမတို့တွေနဲ့ဆရာတို့တွေနဲ့ script meeting နေပြီးတော့ရဟစိအများကြီးလုပ်ပြီးတော့ပြင်ဆင်ခဲ့ပါရှင်ဒီရကြတော့ covid ကာလရောက်နေရဆိုတော့ဒီဇက်ကရိုက်ဖို့ရဟစိလုပ်ပြီးတော့ covid ဖြစ်လို့တစ်ချက်နားသွားရဲ့ပြီးတော့ဒီကိုပြန်လာတော့လည်းဒီမှာပြန်ပြီးတော့ covid ကြောင့်ဒီမှာ break ထားရရှိရပါတော့ရိုက်ကူးနေတဲ့အချိန်တွင်းမှာဆိုရင်တော့ဒီပတ်ဝန်းကျင်ကအဲ့လိုအကောင်အထည်နေပါတယ်ကြောင့်ဘယ်လိုခဏလောက်နားလိုက်ပြန်ဆောင်လိုက်အဲ့လိုပါပဲအခက်အခဲကအများကြီးရောမရှိဘူးအတင်မိုင်းနဲ့ပတ်သက်ပြီးဆိုရင်တော့အကောင်လုံးပြင်ဆင်ရအောင်ဆိုတော့တူတူချာချာရောမရှိပါရှင်အကောင်လုံးနားလည်မှုရှိရှိနဲ့အပေးကိုများများပဲတည်ဆောင်လာပါတယ်ဒီမှာဆိုရင်ဝိုင်းရင်တည်ဆောင်နေလည်းအများကြီးပါရဲ့အနီတန်းတန်းဆိုးဆိုလည်းဒီမှာပါရဲ့တခြားမလို့သူရှာနေပြောလဲအများကြီးအတွေ့အကြုံတွေဘုသူတိုင်းအများကြီးရခဲ့ပါရှင်။Cosmo Production နဲ့အမတ်တရားဆိုရင်တော့ဝိုင်းကဒီကိုင်းမှာဒါဝိုင်းရဲ့ပထမဆုံးဇလန်တွေပါဒီ Cosmo Production ကလည်းပထမဆုံးရိုက်တဲ့ဇလန်တွေဆိုတော့ဒါလေးကတော့အမတ်တရားပေါ့ပြီးတော့ COVID ကာလမှာရိုက်တဲ့ခါဆိုတော့ပိုပြီးတော့အမတ်တရားဖြစ်သွားတာပေါ့ဒီပစ္စမမြတ်ပို့စာဇလန်တွေလေးကဝိုင်းတို့အစ်စ်တွေအများကြီးပါဝင်ထားတဲ့ကားလေးပါဒီကားကတော့ဒီကပစ္စမမြတ်ပို့စာဖွဲ့သားရဲ့အားလုံးရောဒီတင်းကြီးတစ်ခုလုံးရောအခက်ခဲကြီးချာနေပြီးတော့တည်တည်ချာချာကြွကြွဆဆနဲ့ရိုက်ထားတဲ့ကားလေးပါ TV မှာလွှင့်တဲ့ခါကျလို့ရှင်လေပရိသတ်တွေအားလုံးစောင့်မျှော်ကြည့်ရှုအားပေးကြပါအောင်လို့ပြောချင်ပါသေးတယ်ဒီစတမိုင်းရှင်